โอเคแล้ว Facebook มาดิจิตอลมาร์เก็ตติ้งอยู่ทีๆยาวๆลงพุสุยิงกูมา Facebook page ตะคูชื่อเนี่ยแหละ Facebook ต้องนี่เดะสุดท้ายสุดท้ายมาโกไดต้องนี่ล่ะก็บ่าวสออะโปรไฟล์ account กูเนี่ย user personal account นี่ขึ้นเลยบ่เนาะ personal account ก็ดิโลปုံสันမျိုးบ่ดาตราเจ้าเนี่ย personal account กูชื่ออายในคอมพิวเตอร์โอเคเนาะfollower มา 8,000 จอชื่อเลยfriends ก็ follower มาซินดิโปรไฟล์มาซิน friends ก็9,000จอลงไม่อ่ะโอเคเนาะအားလုံး9,000ကျော်လို့ friends တွေတော့ဒီမှာအဲ4985ရှိတယ်ဟုတ်နော်အဲ4985ရှိတယ်အဲ့တော့9,000ကျော်လို့မရသူမှကန့်သက်ချက်တွေရှိတယ်အဲ့တော့ကိုကတိတ်တောင်လိုက်မယ်ဆိုရင်ကိုရဲ့ page မှာ follower တွေ live တွေအများအများပြီးတော့ကောင်းကနန်းသိန်းကနန်းပန်းကနန်းတွေလက်ခံလို့ရတယ် profile မှာမရ profile မှာကเออ fam นี่เนี่ย9,000เอามาเลยยาพี่တော့ไอ้9,000เนี่ยจ่อตัวได้ตัวเนี่ยกูยี้ได้โพสต์ดูมาဖတ်ကျင်လေးတာကျင်နေဆိုရင်တော့ follower နေเนี่ย follower နေเนี่ยပဲရှိမယ် follower နေเนี่ยမှာတင်ညာโพสต์ကိုဖတ်ကျင်နေဆိုရင်သူက see fast လောက်ထားโอเคเนาะအဲ့တော့ကို business page ကိုသွားတော့မယ်ဆိုရင်ကိုမှာ page တစ်ခုရှိနေရတယ်အဲ့ဒီ page ကိုကျွန်တော်တို့ဘယ်လိုသွားပြီးတော့ fan team လို့ဆိုတော့ဒီအပေါ်ဆုံးပါလေးမှာโอเคเนาะအခုဟာကကျွန်တော်တို့က Facebook digital marketing2019ဆက်တယ်နောက်ဆုံးပါရှင်းနေပြီဖြစ်နေလိမ့်မယ်အဲ့ဒီမှာဆိုရင် Facebook ကအတိတ်တွေလုပ်ဖို့အတွက် create button လေးထည့်ပေးတာ create ကိုတစ်ချက်နေလိုက်အဲ့တော့ဘာလို့ရှိမလဲဆိုတော့ page ဆိုပြီးတော့ရှိမယ် page က connect and share with customer of fans ကိုယ့်ရဲ့ customer တွေကိုယ့်ရဲ့ fan တွေနဲ့ connect လုပ်လို့ရမယ် share လုပ်လို့ရမယ်နောက် ad business တွေ brand တွေ organization တွေတို့ကကြော်ညာလို့ရတယ်နောက်ကိုယ်နဲ့စိတ်ဝင်စားတဲ့ idea ချင်းတူတယ်ရုပ်ချင်းတူတယ်ခန္ဓာချင်းတူတယ်အဲ group တွေကျွန်တော်တို့ဖန်တီးလို့ရတယ်နောက်တစ်ခုက public တွေသိအောင်နောက်မို့ private event တွေ private event တွေကိုအတူတူကโอ้ดีเซลเบรทလုပ်လို့ရအောင်တို့ကอีเวนต์นี่ဖြန်ပြီးလို့ရတယ်โอเคကျွန်တော်တို့က page တစ်ခုဖြန်ပြီးมาဖြစ်တဲ့အတွက်ဒီ create ရအောင်ထဲอ่ะ page ကိုတစ်ချက်နေလိုက်မယ်โอเคအဲ့တော့ page မှာကျွန်တော် create page page တစ်ခုကိုဖြန်ပြီးမယ်ပေါ့เนาะဒီ page တွေဖြန်ပြီးတဲ့နေရာမှာကျွန်တော် profile တွေသွားလို့အဆင်မပြေဘူးเนาะတကယ်ကိုဘာလို့ရှိမလဲတော့ business ရှိမယ်ကိုယ့်ရဲ့ brand ရှိမယ်ဘယ်တော့မှ AI ဟို AI ဒီ computer တွေ Microsoft တို့ Alphabet တို့အဲ့ဒီကကျွန်တော်တို့ကဒီ business တွေ brand name တွေနေပဲသွားတာโอเคเนาะဟုတ်ပါဟိုဆယ်ဘရီတီတွေလိုမျိုးတော့အဆိုတော်တွေလိုမျိုးအဲဒီနိုင်ငံကျော်တဲ့သူတွေဆိုရင်တော့ဒါ public figure တွေနဲ့သွားလို့ရမယ်အဲနောက်တစ်ခုက NGO တွေ IMGO တွေဆိုရင်လည်းကျွန်တော်တို့က community brand တွေတော့သွားလို့ရမယ်နှစ်ပိုင်းရှိမယ်ပေါ့နော်ဒါမှသင် business ကိုက online shopping လုပ်ဝင်စီကြတယ် business or brand တွေကသွားမယ်business or brand product တွေ service တွေကျွန်တော်တို့ကထုတ်မယ် community နဲ့ public figure အဲဒီဘက်မှာဒီကစတင်ရအလကားယူခိုင်းတာမဟုတ်ဘူးနော်ဘာရွေးရတူရတော့မဟုတ်ဘူးဟိုသူ့ကိုရွေးရင်သူ့ကိုရလာမယ်စတင်ရတခုဟိုမှာ community နဲ့ public figure ဘက်ကိုရွေးရင်သူ့ကိုရွေးမယ်ရလာတာတခုဥပမာတော့ page စထောင်ရဲဟိုကကNGO အချိုးပြက်ပြီးတဲ့အဖွဲ့ကြီးဒါဆိုတော့ဗာ donate button တွေပါပါတယ် donation button တွေငွေတွေလက်ခံတော့အလူခံလို့ရအဲ့လိုမျိုး button တွေသူကပါအဲ့တော့ဒီကရွေးလိုက်တဲ့ feature ကဟိုဘက်မှာလည်း feature တွေကအပြောင်းလဲဖြစ်သွားတယ်အဲ့တော့ကိုကဘာလုပ်မှာတော့ကိုယ့်ရဲ့ CY ကိုယ့်ရဲ့ business ကိုယ့်ရဲ့ goal ပေါ့နော် mission vision နဲ့တော့ကိုက်အောင်တော့ရွေးရတယ်โอเคတော့ဒီကအဲကျွန်တော်က page တစ်ခုအနေနဲ့ပဲကျွန်တော်ဒီ CY တစ်ခုကိုစားပြုတဲ့ပုံစံအနေနဲ့ online shopping တစ်ခုကိုစားပြုတဲ့ပုံစံအနေနဲ့ကျွန်တော်ဒီမှာပါမယ်အဲ့တော့ကျွန်တော်က business or brand ကိုယူလိုက်မယ်အဲ့တော့ guest study ကိုချင်လိုက်မယ်เนาะ okay guest study ကိုနေမယ်အဲ့ဒီမှာ page name ယူပြီပေါ့เนาะ page name မှာကျွန်တော်က Facebook digital marketing 2019ဆိုပြီးတော့ပေးလိုက်မယ်ဟုတ်ရောအဲ့မှာအဲ့ဒီမှာ page name ကိုသူကရမရကိုသူကပြောတယ်ပေါ့နော်အဲ့ဒီမှာ the name နဲ့ Facebook digital marketing ဆိုကို is invalid please choose a different name နဲ့အဲ့ဒါဆိုရင် Facebook စာသားကိုတော့ဒီနေ့ပြန်ဖြုတ်လိုက်အောင်သူတတ်မှတ်တဲ့ဇာတ်လုံးကအဝါမဖြူထင်တယ် okay အဲ့ဒါဆိုတော့ FB ဆိုပြီးရေးလိုက်တယ် FB ဆိုရင်ရလား FB ဆိုရင်ရတယ် okay နော် Facebook ဆိုဇာတ်လုံးသူကအဝါမဖြူ okay အဲ့တော့ category ရွေးမယ် category ရွေးမယ်ဆိုတော့ဒီမှာသူတို့ကကိုရွေးချင်းတို့ရွေးလို့မရအောင်โอเคเนาะသူက support ပေးတဲ့ဒီတွေကဒီတွေကနေတကူအဆင်ပြေရတော့ရွေးရလိမ့်မယ်ဟိုမှာ both in both store ပေါ့เนาะအဲ့လိုမျိုးအဲ computer အဲ့ဒီမှာ computer company လား computer brand လားအဝင်เนาะ computer store လား software company လားအဲ့လိုမျိုးလာပြီးမေးတယ်โอเคเนาะအဲ့တော့ training โอเคအဲ့ဒါ computer training school လားအဲ့လိုမျိုးဒီမှာလာတယ်โอเคเนาะ
ไอ้มา local business shopping retail โอเคไอ้เนี่ยเนาะ shopping and retail หลุပြောလိုက်นะဒါအခုချိန်မှာအသုံးများဆုံးဟာပဲပေါ့เนาะကိုကလည်း online shopping internet ပေါ်နေဈေးရောင်းပါညာဆို online shopping ဒီဟာတွေလည်းတွားတယ်โอเคเนาะโอเคအဲ့မှာ address state တွေလာပြီပေါ့เนาะဒါ address address လိပ်စာပေါ့เนาะcity အော်ထိုးကြီး okay zip code okay phone number ထည့်ပါတော့နော်โอเคเอ่อဒီမှာဒီရဲ့ address တွေကိုဒီမပြနဲ့ဗောနော် business ဟို business state region မှာ only show ပဲပြပါဗောနော် city နဲ့ state region ပဲပြပါဗော address ကိုမပြနဲ့ဆိုရင်ဒီမှာအမှန်ချစ်ချစ်လို့ရတယ်โอเคเนาะအဲ့တော့အကုန်လုံးတီနီယာကိုပြထားလိုက်ပါအဲ့ပြီးတော့ continue ကိုဆက်သွားမယ်โอเคเนาะ continue